နမိတ်တော်ဂိမ်းဆော့သရုံးစတေးရှင်ကားပြောက်ခွဲနှင့်ရေပန်းပြောက်ခွဲဆိုတဲ့အကြောင်းလည်းဆက်ပေးကြပါမယ်။အမေရိကန်ပြည်ထောင်စုရှိလောင်စမ်းမြို့တော်ဟုလူသိများသောလက်စ်ဗီဂန်မြို့တော်ရှိနမိတ်တော်ဟိုတယ်နှင့်လောင်စမ်းရုံဘလတ်ချီတွင်နမိတ်တော်ရုပ်ရှင်ဇာတ်လမ်းတွင်ဂိမ်းဆော့သရုံးပြောက်ခွဲကိုရေပန်းပေါ်တွင်ထူးခြားသောအလှပြနှစ်ဆက်လိုက်သည်ဟုသိရှိရပါသည်။နမိတ်တော်ဇာတ်လမ်းတွင်ကို HBO ရုပ်သံလိုင်းတွင်အတွဲရှိတွဲဖြစ်သောနောက်ဆုံးသတင်းအတွဲကိုတင်ဆက်မည်ဖြစ်ကြောင်းလည်းသိရှိရပါသည်။